Alome Minglava, Pomima Facebook page and YouTube channel ga nei piyo pyan le chuzo lai ba de. Nangai nangaw pwe re cha anenge ngain tan ni ye premier le bolon loka go a ji che song pyan le mu tuk phit la mae tadin tabok ga pi ga de sha pai ga yau shi la ga ba de. Sorry Asia Minda Ben Solomon ga new ka se go a pi tat wae yu lai bi swet tadin phit piyo premier le go sai wan sa ji shu ni ja de pritat de go a twi mya swa phit paw la sei ga ba de. ပုံမှန်အပြည့်စုံရင်အသေးပိုင်းရှင်အပြောင်းလဲဖြစ်တာကမထူးဆန်းပေမဲ့အဓိကရှယ်ယာရှစ်ဆယ်ရာခိုင်နှုန်းအထိပိုင်းမဲ့ဆော်ရီမင်းသားဟာဘီလီယံ200လောက်ကျော်ဝတ်ချမ်းသာနေရကြောင်းလက်ရှိပရီးမီးယားလိဂ်ပိုင်ရှင်တွေထဲမှာတော့အချမ်းသာဆုံးဖြစ်လာခဲ့ပါတယ်။ဒီအခြေအကြောင်းငကြားရဲ့အမြင့်ပြန်တော့မယ်လို့အားလုံးကတွက်လိုက်တဲ့အချိန်မှာပဲကျွန်တော်တို့အပွဲဝင်ဖြစ်တဲ့အမန်ဒါစတီဗလီကလ
Nataga Akulu Pyoga Bari. Lame Nganigani Senator, Premier Lego, Aja Yujan Lasoino, Apiga, Yes Babe, Akulu Paisian Tit Pilaraga, Apiangle Diti Mama Pipo Utaba, Tomorrow Pilarigo Mizene Sobemele, Pilari Yabo Soing with Donari, A Ting, Seshi Mune, Timwati Luma Velu Pyota Tobari. Dilo Ama can Pyota Tariha, Mansidigo Paisian, De Yalare Tinga, Gadi Beta Dinet Dunibio, Nane Dream Pilaya Dorane Sindunibari. ထောင်ရှင်ခုနှစ်မှာပိုင်ရှင်တည့်ရောက်လာတဲ့အချိန်မှာမန်စီတီဟာအရင်ဆုံးအသင်းရဲ့ပုံရိပ်ကိုမြင့်မှုစတင်ကြိုးစားခဲ့ပါတယ်။အဲ့ဒီအချိန်တုန်းကအတော်များတဲ့ပမာဏလို့ဆိုရမယ်။ပေါင်190တောင်းတသမ9000ကိုနှစ်ထောင်ရှင်နှစ်ထောင်900ဒီမှာစတင်သုံးစွဲခဲ့ပြီးနမဲကျော်ကစားသမားတွေကိုအရင်ဆုံးစိုက်ပြီးခေါ်ယူခဲ့တာပါ။ရော်ဘင်ဟုတ်ကိုပထမအောင်ဆုံးခေါ်ယူခဲ့ပြီးမှဝိန်ဘရက်
တခေါ်ခဲ့တာကအောင်မြင်မှုလမ်းစာကိုအစပြုနိုင်ခဲ့တာပါအထူးသဖြင့်ကွန်မဏီဆာပလက်တာလိုမျိုးကစားသမားတွေရောက်လာခဲ့တာကငွေသုံးနိုင်တဲ့မန်စီးတီးကိုအသင်းကြီးဖြစ်လာဖို့အစပြုလာခဲ့တယ်လို့တခြားကစားသမားတွေကပါလာအောင်လို့ဆွဲဆောင်နိုင်ခဲ့ပါတယ်နှစ်နှစ်သုံးနှစ်အတွင်းမှာပဲကစားသမားတွေထပ်ပြီးခေါ်ယူခဲ့ပြီး2017ခုနှစ်မှာတော့အဂူရိုရဲ့နောက်ကျကိုနေတူပထမဆုံးပရီးမီးယားလိဖလားကိုအရယူနိုင်ခဲ့ပါတယ်ဒီသမိုင်းအကြောင်းကငကိုကလေးကနာမည်ရှိခဲ့တဲ့ပြင်စိတ်မစီမန်နိုလိုမျိုးကစားသမားကောင်းတွေရှိနေတဲ့နျူကာဆယ်အသင်းတော်လည်းလာမယ့်9နှစ်အတွင်းဖလားကိုအရယူနိုင်ဖို့တာတကကောင်းတစ်ခုဖြစ်လာနိုင်ပါတယ်နျူကာဆယ်အသင်းပိုင်ရှင်ဘင်ဆောလမန်ကလည်းမန်ချက်စတာယူနိုက်တက်အမကန်ပရိသတ်ဖြစ်တဲ့အတွက်ယူနိုက်တက်နာမည်တူအသင်းကိုတစ်ချိန်ကမန်ယူလိုအောင်မြင်လာဖို့ဆန္ဒတွေပြင်းပြနေရလို့နှိစတဲ့အတိုင်းဝိုင်းတွေကဆိုပါတယ်ဒီလိုအဖက်ဖက်ကအားရစရာကောင်းတဲ့သတင်းတွေကြောင့်နျူကာဆယ်မြို့ကငတ်ကြားအမကန်ပရိသတ်တွေဟာနေတိုင်းလူလူကွေးရှင်မှာအောင်ပွဲခံနေကြပြီးလာမယ့်9နှစ်ကိုရှင်ခုန်နေကြပါပြီငတ်ကြားတွေအမြင့်ပြန်နိုင်မလားဒုတိယမန်စီးတီးဖြစ်လာမလားအလန်ရှီယာခစ်ကလိုမျိုးအသင်းတိုင်းကြောက်ရမလားဆိုတော့ပရိသတ်ကြီးအမြင်နဲ့ကွန်မန်တမှာဝင်ရောက်ဆွေးနွေးဖို့ဖိတ်ခေါ်လိုက်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အင်္ဂါစားသတင်းကိုကျွန်တော်ရဲ့ဗိုလ်မြတ်မှာ Facebook ပေးတဲ့ YouTube Channel ကနေအမြဲတမ်းတက်ဆက်ပေးမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ပရိသတ်ကြီးအားလုံးကအောက်မြောက်အားပေးကြပါအောင်ရှင်။